မန်လေးသူတယောက်ဖြစ်ပေမဲ့လည်းပေါ့နော်ကျမဒီပဲခူးသူပဲခူးသားတွေအတွက်မျက်နှာမငယ်ရအောင်ပဲခူးကုံဆောင်နိုင်အောင်ကျမစူးစမ်းမယ်လို့ခရီးပေးပါတယ်ရှင်ကားကတော့ပေါ့နော်ဒီကလေးတွေပေါ့နော်ဒီပန်းရောင်းနေတဲ့ကျမအရင်တော့ကတွေးခဲ့ရတယ်ဒီကလေးငယ်တွေရဲ့ဘဝပေါ့နော်ဒီလိုမျိုးပေါ့နော်ဒီ sex education နဲ့ပတ်သက်တဲ့အသိပညာခေါင်းပါရတဲ့အတွက်ကြောင့်မလို့ဒီလိုကိစ္စတွေကဖြစ်လာရတယ်လို့ကျမမြင်နေပေါ့နော်တကယ်လဲစစ်တမ်းကောက်ကြည့်တဲ့အခါမှာအမှန်တကယ်လဲ sex education ခေါင်းပါမှုကြောင့်မလို့ဖြစ်လာတာပါဒါကြောင့်မလို့ကျမဒီ project ကိုစပြီးတော့အကောင့်ထဲပေါ်တာဖြစ်ပါတယ်ကျမတို့ဒီလိုကလေးလေးတွေဆိုလို့ရှိရင်ဒါကိုယ့်ရဲ့ခန္ဓာကိုယ်အစိတ်ပိုင်းကိုတို့သိနေပြီလေဆိုတော့ဒီနေရာတွေဒီထိတဲ့နိုင်တဲ့နေရာတွေမဟုတ်ဘူးတစိမ့်လူတွေနှမ်းစိတ်တစိမ့်ကပေါ့နော်ဒီလိုမျိုးစီမဖြစ်နိုင်ပေမဲ့ဒီနှမ်းစိတ်တွေအများကြီးပေါင်းလိုက်တဲ့အခါမှာစီဖြစ်နိုင်တယ်ပေါ့နော်ကျမတယောက်တည်းကနေပြီးတော့မျှဝေလိုက်တဲ့အသိပညာသည်ဒီလက်ခံတဲ့သူဒီရရှိသွားမယ်ဆိုရင်သူ့ရဲ့ပုံဝင်ချက်မှလည်းပြန်လဲလိုမျိုးမျှဝေမယ်ဆက်ပြီးတော့အသုံးချမယ်ဆိုလို့ရှိရင်ကျမရဲ့ project ကလုံးဝအောင်မြင်မယ်ဆိုတာကျမယုံကြည်ပါတယ်ရှင် This Universe ပကော2024မြို့သားနာဆာကျမကတော့ Miss Universe ပကော2024 winner မြို့သားနာဆောဖြစ်ပါတယ်ဟုတ်ခရောင်းမဆောင်ခင်နဲ့ဆောင်ပြီးဆိုတော့ครอบซ้อมပြီးရဲ့နောက်မှာကျတော့ဟိုကျမမှာပို့ပြီးတော့ပေါ့เนาะဒီ PR တွေတော့ပို့ပြီးတော့များလာတာပေါ့เนาะအရင်တုန်းကဒီလိုမျိုးအရင်တော့လည်းပြိုင်ပွဲတွေပြိုင်ဘူးတယ်ဒါပေမဲ့အခုဒီ Miss Universe ကဒီတိုက်တရားကျတော့ကြီးရယ်ပေါ့เนาะကြီးရယ်ဆိုတော့ပြီးတော့ဒီပကိုးတိုင်းအတွက်ကောပေါ့เนาะဟိုကျမပို့ပြီးတော့ပေါ့เนาะဒီ stress ကပို့ပြီးတော့များရယ်ပေါ့เนาะဒါပေမဲ့ကျမဒီဟာတွေဒီအကုန်လုံးစိတ်မပြတ်ရအောင်ကျမရဲ့ဒီ fan တွေရောအကုန်လုံးစိတ်မပြတ်ရအောင်ကျမအကောင်းဆုံးစူးစမ်းပြီးတော့ပြင်ဆင်နေပါတယ်Universe ကကျမလွန်ခဲ့တဲ့2015လောက်ခရဲက Miss Universe မန္တလေးကိုကျမအဲ့ထက်မှာ Top 20 Finalist ထဲမှာကျမကအသက်ငယ်ဆုံးပါရှင်အရင်ကတည်းကကျမဒီဟာကိုအရင် YouTube ပြီးတော့ဗောနော်ဒါကျမရဲ့လုံးဝကိုနောက်ဆုံးဒီငယ်ဘဝရဲ့အိမ်ဘက်ရောဒီနောက်ဆုံးပန်းနိုင်ဆိုလဲမမားပါဘူးဟုတ်ငယ်တုန်းကကျတော့ဒါ First Step ဆိုတော့ဟိုနည်းနည်းတော့ဗောနော်အသက်ဆန်းနေနဲ့လိလာစရာအရင်များရယ်ဗောနော်အခုကျတော့ဒီကျမဒီစ조사ခဲ့တဲ့ဒီတခြားလောကဒီ experience ရောနဲ့ဆိုလို့ရှိရင်ကျမဒီပို့ပြီးတော့ပေါ့เนาะဒီကျမလိုတဲ့ဟာတွေကိုဖြည့်တင်ပြီးတော့ပို့ပြီးတော့စ조사ရဆိုဒီချိန်မှာတော့ confident နဲ့စ조사ရဆိုပို့ပြီးတော့အဆင်ပြေပါတယ်ရှင်ဟုတ်ဟုတ်ကဲ့အတိအကားကဒီ body ရဲ့ပြီးတော့ဒီ body beauty ပေါ့เนาะ body beauty brain အပြင်ပေါ့เนาะဒီ project ပေါ့เนาะ project ခိုင်ခိုင်မာမာရှိဖို့အတွက်ကောဒီ project ကိုကျမစိတ်ရောကိုယ်ပါရောတကယ် account ထဲပေါ်ခြင်းနဲ့ကျမရဲ့ဒီ project ဖြစ်တဲ့ better futures to the youth with sex education ဆိုတဲ့ဒီ project ကို account ထဲပေါ်ဖို့ရာအတွက်ပေါ့เนาะကျမအကောင်ဆုံးပြင်ဆင်ထားပါတယ်ရှင်ဟုတ်ဟုတ်ကဲ့ project ကအရင်အရေးပါပါတယ်ဘာလို့လဲဆိုတော့ဒီ miss တယောက်ကပေါ့เนาะနိုင်ငံတနိုင်ငံမှာဆိုလို့ရှိရင်ဒီနိုင်ငံတနိုင်ငံရဲ့တန်အမတ်နဲ့တောင်မှပေါ့เนาะတန်အမတ်အဆင့်ထိလောက်တောင်မှအလားတန်တူပါတယ်ဘာလို့လဲဆိုတော့ကျမတို့ကနိုင်ငံကိုစားပြုတ်နေနဲ့သွားရတဲ့အခါမှာပေါ့เนาะဒီနိုင်ငံမှာရှိရကိုယ်နိုင်ငံကောင်းကျိုးပေါ့เนาะကိုယ်လူမျိုးကိုယ့်ရဲ့ကိုယ်ပတ်ဝန်းကျင်မှာရှိရဒီ environmentကောင်းကျိုးဒီအကုန်လုံးရဲ့ပေါ့နော် role model ဖြစ်ရမယ်ဒီ miss တယောက်ကမြန်မာနိုင်ငံကိုကိုစားပြုဖို့ရာအတွက်ဆိုလို့ရှင်ဒါကြောင့်မလို့ဒီ project ဆိုတာကပေါ့နော်ဒီ prahita ဆိုတာထပ်ပေါ့နော် prahita မဟုတ်ဘဲနဲ့ပေါ့နော်ဒါကိုကျိုးအတွက်မဟုတ်ဘဲနဲ့ဒါကိုနိုင်ငံရှိတဲ့ဟိုလူမျိုးတစုပေါ့နော်ကိုရဲ့ဟိုကိုပတ်ဝန်းကျင်တစ်ခုတိုးတက်ပြောင်းလဲဖို့ရာအတွက်ပေါ့နော်အထောက်အကူဖြစ်ရမယ်ပေါ့နော်အဲဒါကြောင့်မလို့အရင်အရေးကြီးရယ်လို့ညီမတို့မြင်ပါတယ်ရှင်ဟုတ်ကျမကအတိအကားကတော့ပေါ့နော်ဒီကလေးတွေပေါ့နော်ဒီပန်းရောင်းနေတဲ့ကျမအရင်တော့ကတွေးခဲ့ရတယ်ဒီကလေးငယ်တွေရဲ့ဘဝပေါ့နော်လူသားချင်းစာနာမှုကိုအခြေခံလာတယ်ပေါ့နော်ကျမရဲ့ project ကဘာလို့ဆိုလူလူချင်းပေါ့နော်ဒန်းတူအခွင့်ဒန်းတူညီတူညီမျှအခွင့်အရေးမရတဲ့ဒီကလေးငယ်တွေရဲ့ဘဝတွေအများကြီးရှိရယ်ပေါ့နော်အဲ့ဒီကလေးငယ်တွေရဲ့ဘဝကိုမြင့်တင်ပေးခြင်းနဲ့စိတ်ကနေပြီးတော့ဆက်ပြီးတော့အခြေခံပြီးတော့ဒီ project ကပေါက်ပွားလာတာဖြစ်ပါတယ်ဒီလိုမျိုးပေါ့နော်ဒီ sex education နဲ့ပတ်သက်တဲ့အသိပညာခေါင်းပါရတဲ့အတွက်ကြောင့်မလို့ဒီလိုကိစ္စတွေကဖြစ်လာရတယ်လို့ကျမမြင်နေပေါ့နော်တကယ်လဲစစ်တမ်းကောက်ကြည့်တဲ့အခါမှာအမှန်တကယ်လဲ sex education ခေါင်းပါမှုကြောင့်မလို့ဖြစ်လာတာပါဒါကြောင့်မလို့ကျမဒီ project ကိုစပြီးတော့အကောင့်ထဲပေါ်တာဖြစ်ပါတယ်ဟုတ်ကဲ့ဒီ project အတိုင်းကပေါ့နော်ကျမရဲ့တယောက်တည်းအားနဲ့တော့မရဘူးပေါ့နော်ဒါပေမဲ့လို့ဒီကျမဒီ public speaker ဖြစ်လာတယ်ဒီ miss တယောက်ကိုစားပြုတ်တယောက်ဖြစ်လာတဲ့အခါမှာကျမဒီ public speaker ဖြစ်လာတဲ့အတွက်ကြောင့်မလို့ဒီကျမဟောပြောပွဲကျမလုပ်သွားဖို့ရှိပါတယ်အဲ့ဒီဟောပြောပွဲမှာကျမရဲ့ဒီကျမသိထားတယ်နားလည်ထားတယ်ကျမစုဆောင်ထားတယ်ကျမလေ့လာထားတယ်ဒီ sex education နဲ့ပတ်သက်တဲ့ knowledge တွေကိုကျမအကုန်လုံးမျှဝေပေးသွားမယ်မျှဝေပေးသွားတဲ့အခါကျတော့မှပေါ့နော်ဒီနှမ်းစိတစိကပေါ့နော်ဒီလိုမျိုးစီမဖြစ်နိုင်ပေမဲ့ဒီနှမ်းစိတွေအများကြီးပေါင်းလိုက်တဲ့ခါမှာစီဖြစ်နိုင်တယ်ပေါ့နော်ကျမတယောက်တည်းကနေပြီးတော့မျှဝေလိုက်တဲ့အသိပညာသည်ဒီလက်ခံတဲ့သူဒီရရှိသွားမယ်ဆိုရင်သူ့ရဲ့ပုံဝင်ချင်းမှလည်းပြန်လဲလိုမျိုးမျှဝေမယ်ဆက်ပြီးတော့အသုံးချမယ်ဆိုလို့ရှိရင်ကျမရဲ့ project ကလုံးဝကိုတေချာပေါက် account ထဲပေါ်နိုင်မှာပြီးတော့ကျမရဲ့project ကလုံးဝအောင်မြင်မယ်ဆိုတာကျမယုံကြည်ပါတယ်ရှင်ဟုတ်ကဲ့ပါဟ
ဟုတ်တကယ်တော့ပေါ့နော်ကျမဒီမန္တလေးကနေပြိုင်ဖို့လောက်တဲ့ချိန်မှာပေါ့နော်ကျမကဒီရန်ကုန်မှာကျမဒီဟိုမင်းသမီးဒီလိုမျိုးကွာစကားရိုက်တွေရှိရခါမှာကျမရန်ကုန်မှာရောက်နေကျမအားတဲ့အချိန်လေးမှာပေါ့နော်ပဲခူးဒီရန်ကုန်နဲ့နေတယ်ဒါပဲခူးမှာပွဲလောက်တဲ့ချိန်မှာကျမတို့အဆင်သင့်နေပေါ့နော်ဟိုအားတဲ့ချိန်မှာကျမဒီလိုဝင်ပြိုင်လိုက်တဲ့အခါမှာကျမဒီစုကိုရရှိခဲ့တယ်။မန်လေးသူတယောက်ဖြစ်ပေမဲ့လည်းပေါ့နော်ကျမဒီပဲခူးသူပဲခူးသားတွေအတွက်မျက်နှာမငယ်ရအောင်ပဲခူးကုံဆောင်နိုင်အောင်ကျမစူးစမ်းမယ်လို့ခရီးပေးပါတယ်ရှင်။ဖိုင်နယ်အတွက်ဆိုလို့ရှိရင်လောလောဆယ်ပေါ့နော်ကျမဒီ project ကိစ္စတွေနဲ့ပေါ့နော်ကျမလုံးပန်းနေရယ် project ကဘာလို့လဲဆိုတော့အရန်အရေးကြီးတယ်ပြီးတော့တကယ်လည်းကျမရဲ့စန္ဒပေါ့နော်ကျမအရန်အကောင့်ထဲပေါ်ခြင်းခဲ့ရယ်ပေါ့နော်ဒီ project ဖြစ်တဲ့အတွက်ကြောင့်လို့ကျမဒီဟာအတွက်ကိုလောလောဆယ်အသုံးကိုဆိုင်လုပ်နေတယ်ပြီးတော့ကျမ catboard ကြီးကျမပြန်ပြီးတော့ train နေတယ်ပြီးတော့ public speaking လည်းအတွက်လည်းကျမလုံးဝပြန်ပြီးတော့လည်လာနေပါတယ်ရှင်ဟုတ်ကဲ့ပါအတက်နိုင်ဆုံးတော့အစွမ်းကုန်စူးစမ်းနေပါတယ်ရှင်ကျမပေါ့နော်ဒီကျမကိုတည်သေးတဲ့သူတွေရောမတည်သေးတဲ့သူတွေရောပေါ့နော်ကျမဒီ Miss Universe မြန်မာကိုရှင်ပြန်ရခြင်းရဲ့အဓိကရည်ရွယ်ချကက Miss Universe မြန်မာတယောက်ဖြစ်ဖို့ကကျမရဲ့ငယ်ဘဝအိမ်မက်မှန်ပင်မယ်လို့ကျမရဲ့ဒီအမျိုးသမီးတို့ပေါ့နော်ပြီးတော့ဒီကလေးငယ်တွေပေါ့နော်စွန့်ပစ်ခံရတဲ့ကလေးငယ်တွေလည်းအများများလာတယ်ဒီကလေးငယ်တွေကိုပေါ့နော်ကလေးငယ်တွေရဲ့ဘဝကိုတန်းတူအခွင့်အရေးရရှိခြင်းနဲ့လူသားတွေအကုန်လုံးတူညီမျှတဲ့အခွင့်အရေးရရှိခြင်းနဲ့အဲ့ဒီကျမရဲ့စန္ဒကိုအကောင့်ထဲပုံမဲ့ပေါ့နော်ဒီ project လေးကိုအကောင့်ထဲပုံနိုင်မှုရတဲ့ပေါ့နော်ကျမကိုပို့ပြီးတော့အားပေးစေခြင်းပါတယ်ရှင်ဘာလို့လဲဆိုတော့ဒါမှသာဒီ Miss Universe မြန်မာတယောက်ဖြစ်မှသာဒီကျမရဲ့ကျမပေါ်ဆောင်ထားတဲ့ project ဒီဒါနိုင်ငံတကာမှာချပြနိုင်မှာဖြစ်ပြီးတော့ပို့ပြီးတော့ပေါ့နော်ကောင်းမွန်တဲ့အနာဂတ် better futures to the youth with sex education ဆိုတဲ့ project ဟာပို့ပြီးအကောင့်ထဲပေါ့ပို့ပြီးတောက်ပလာမှာဖြစ်ပါတယ်ဒါကြောင့်မလို့ကျမအားပေးကြပါအောင်လို့ကျမဒီနေ့ကနေတောင်းဆိုပါရစေရှင်အားလုံးကျေးဇူးတင်ပါတယ်ရှင်